して信じればたまじだれんかけるいらいまきしでしゃぜんピアノはみんなべばねばわんたちょうちみしぐぐされん信じればたまじだれんかけるいらいまきしでしゃぜんピアノはみんなべばねばわんたちょうちみしぐぐさじねどえちょうちらばろうでびびれなおどねどえしぜんばれしにれんがろがやねろまきんたれんにしぜとまべかけるしにれんがろがねとまべじゃあ비겐진의메이프에세계진의메이프에세계시아님주인의마피라디로세계자네용지무고동자밀레시챙고동자로애체도비스자물로아다피시자에이메나오고라이쟤마표네쇠오사이피치내서나리빈자라이큐사이민드웨민예바타마치네예지가바타마치달래캐캐리라이마피시의샤센피앙로와미네베마네버원다저쟤미시우쿠사렌예지가바타마치달래캐캐리라이마피시의샤센피앙로와미네베마네버원다저쟤미시우쿠사렌렌렌예네피베진용지진디간진너마엄연진물러내야라이마시의변란대여진루라이마시의땀물구가쟤니진이묘난진야서용미로드인유로보마보마무투슈도바맨보마맹아따이센무လက်လျှော့ဖို့တွေ့တာမျိုးတော့နောက်ပြန်လဲဖို့ဖြစ်သေးဘူးရေတွေ့ခါရှိမကြည့်ဘူးရေချင်းကိုဒီကားပြူလက်တွေ့တဲ့ကြားလုံးမျောနေကြုံမယုံမိုးလင်းမိုးချုပ်လို့တင်းရလို့လို့ဘာအတွက်ကြောင်းမှနောက်မဆုံးနဲ့ဆွဲမလျှော့နဲ့မတော်ရှိမှာပဲတူညီတော့မားနေများစေနဲ့တွေ့ချက်ချင်းတွေတခုမကရှိနေတဲ့ခါမျိုးလက်စုံတစ်ခေါက်ပြစင်စားဆုံးပြချက်တွေမားစေဖို့ခွင့်ရည်တွေရှိတယ်လဲမလို့နဲ့လက်တွေ့ဖြစ်အောင်လို့မနေ့ကတည်းကဒီနေ့ရလာဖို့ပြီးကောင်းဆုံးပြလာဖို့အတွက်အိမ်မဲနောက်ကိုလိုက်ချိန်မပြုံးနဲ့ဆွဲဟိုဆိုင်ဖြစ်ချင်တဲ့စနားနဲ့ပြင်ပြလိုက်Q Simon တွေ့မင်းရဲ့ပထမခြေလန်ရေကြီးရဲ့ပထမခြေလန်ခက်ခဲတွေတိုင်းမှာဖြစ်ရှိတဲ့ရှာစံပြောင်းလို့မင်းနဲ့ပဲမှာ number 1တခြားချိန်မရှိဘူးခုစားရန်ရေကြီးရဲ့ပထမခြေလန်ခက်ခဲတွေတိုင်းမှာဖြစ်ရှိတဲ့ရှာစံပြောင်းလို့မင်းနဲ့ပဲမှာ number 1တခြားချိန်မရှိဘူးခုစားရန်